အတူတူလူတိုင်းစိတ်ချစ်ကြတဲ့ယနေ့ခေတ်ရဲ့မင်းသားကျော်လေးအောင်စပူနဲ့အတူတူသူမတူတဲ့အလှတရားများနဲ့ရွှေရောင်တောက်ပါတဲ့မြန်မာနိုင်ငံရဲ့ရွှေရည်သွေးအကောင်းဆုံးနဲ့အောင်မြင်မှုတသက်အရှိကြဆုံးအစင်လာကြီးမားတဲ့ထာဝရဝိဇ္ဇေနန်းတော်ရှိဆိုင်အစ်ကြီးအားအောင်စီအောင်ပေါင်း၃ချက်တီးကဂုဏ်ပြုနိုင်ရန်အတွက်အဲ့ဒါလူကြီးများရဲ့အောင်စိတ်အောင်အတမိတ်အောင်အနမိတ်နဲ့အတူတူကိုရစွာဖြင့်စတင်ကြပါလက်ခုတန်တာနဲ့ဂုဏ်ပြုပေးပါရှင်အောင်စီတန်ပေးအောင်မန်ရေးကိုဆိုကဂုဏ်ယူစွာဖြင့်အောင်မောင်းတန်ပေးလိုက်ပြီးဖြစ်ပါတယ်မြန်ပြည်တဝက်ရွှေရောင်လွှမ်းစေတော့အောင်ပြီအောင်ပြီအောင်ပြီကျွန်တော်တူထာဝရဝိစိန်နဲ့ရုပ်ရှင်ကိုကြည့်ပြီလားကျွန်တော်ဒီနေ့ထာဝရဝိစိန်ရဲ့စိုက်တဲ့ဖွင့်ပွဲကြီးပြီးသွားရင်ကျွန်တော်တို့ဒီနေ့မန္တလေးမြို့မှာရှိတဲ့ရုပ်ရှင်ရုံတွေမှာစုံကြပါမယ်